မယ်လေ့ကျင့်စဉ်ကတော့ warrior 1 လေ့ကျင့်စဉ်ဖြစ်ပါတယ် warrior 1 ကိုသွားဖို့အတွက်ခါထောက်ပြီးတော့သွားမယ်ဆိုရင်လည်းရတယ်လက်တွေကိုအပေါ်ကိုဆန့်တန်းပြီးတော့သွားမယ်ဆိုရင်လည်းရတယ်အခုကတော့ basic အနေနဲ့ဆိုရင်ခါလေးကို lock လုပ်လိုက်တယ်ကိုယ့်ညာချီလေးနောက်ကိုအလန်းကျကျနှမ်းလိုက်တယ်အဲ့မှာတင်မနှစ်ဖက်ကအပြိုင်ဖြစ်နေရမယ်နော်တဒန်းလေးဖြစ်နေရမယ်ခြေထောက်တွေကဒီလိုမျိုးအနောက်ကြီးကိုရောက်နေတာမျိုးမဖြစ်ရဘူးအရင်ဦးဆုံးကိုယ့်ရဲ့ဒီဘယ်နဲ့ညာနဲ့တဒန်းနဲ့အနေထားဖြစ်ရမယ်တတောက်ပဲဒီလိုပုံစံအနေထားလေးဖြစ်ရမယ်နော်ရှူထုတ်လိုက်တဲ့လေနဲ့တူဘယ်ဒူးလေးကိုဖြည်းဖြည်းချင်းကွေးလိုက်တယ်ကိုကနောက်ပဲရတယ်ဆိုရင်ဒူးလေးကိုဒီလောက်ပဲကွေးမယ်နောက်ဒူးကိုတော့ရအောင်ဖြောင်းထားမယ်ရှူသွင်းရင်းနဲ့လက်ကလေးနောက်ဘက်ကိုခေါင်းထပ်ကိုဆန်ထုတ်လိုက်တယ်ရင်ဘတ်တွေကိုဖွင့်ထားတယ်လက်မောင်းကြက်သားလေးတွေကိုလည်းဖြည်းဖြည်းချင်းဆွဲဆန့်ထားတယ်ရှူထုတ်ရင်းနဲ့ပဲရှေ့ဒူးကို90 degree ထိရအောင်ကွေးမယ်ဒါပေမဲ့ကိုယ့်ရဲ့ရှေ့ဒူးကဒီရှေ့ဒူးလေးကခြေချောင်းထိပ်လေးတွေကိုတော့မကြော်ရဘူးရှူသွင်းမယ်နောက်ဒူးလေးကိုဖြောင်းထားတယ်ရှူထုတ်မယ်နှလုံးကိုပို့ပြီးတော့အားကောင်းစေတယ်အဆုပ်ကိုပို့ပြီးတော့အားကောင်းစေတယ်ကိုယ်ရင်းပလီစာတွေကိုပို့ပြီးတော့အားကောင်းစေတယ်ဒါရသမားတွေလေ့ကျင့်တဲ့နဲ့ဝိချနေတဲ့သူတွေလေ့ကျင့်တဲ့နဲ့လက်မောင်းချက်သားလေးတွေရော့တွဲနေတဲ့သူတွေလေ့ကျင့်တဲ့နဲ့5 4 3 2 1ဒီ position လေးကိုကနောက်ကခြေထောက်လေးချဖို့အဆင်မပြေနောက်ခြေပြားလေးကိုထောက်ထားလိုက်လို့လည်းရတယ်နော်လေကိုရှူသွင်းမယ်ရှူထုတ်တယ်5 4 3 2 1ထုတ်လိုက်တဲ့လေနဲ့တူနောက်ခြေလေးရှေ့ကိုပို့တယ်လက်ကလေးလည်းအသာလေးချလိုက်တယ်နောက်ထပ်တစ်ဖက်ကားရအောင်ဒီတစ်ခါတော့လက်ကလေးတွေကိုခေါင်းထပ်ကိုဖြည်းဖြည်းချင်းဆက်ထုတ်လိုက်တယ်လက်နှစ်ဖက်ကအပြိုင်ဖြစ်နေရမယ်နော်လက်ဖွားတွေဒီလိုမျိုးကြီးတွေဖြစ်နေတာမျိုးမဖြစ်ရဘူးလက်ဖွားလေးနှစ်ဖက်ကိုနည်းနည်းချင်းဆိုင်တယ်တထောင်လေးတွေကိုဆက်ထုတ်လိုက်တယ်ဒီတစ်ခါကျရင်တော့ကိုယ့်ရဲ့ဘယ်ဒူးလေးကိုဖြည်းဖြည်းချင်းမလိုက်တယ်အဲ့ဘယ်ချီကိုနောက်ကိုအလှမ်းအကျဉ်းလှမ်းပြီးတော့နောက်ချီပြားလေးကိုထောက်တယ်ရှေ့ဒူးလေးကို90 degree ပြအောင်ကွေးလိုက်တယ်ဝမ်းမိုက်ကြော်သားလေးကိုညှစ်ပြီးတော့တင်မလေးကိုထိုင်ချလိုက်ရအောင်နောက်ဒူးလေးကိုဖြောင်းထားပေးမယ်လေရှူမယ်ရှူထုတ်တယ်နောက်တစ်ခါရှူသွင်းမယ်ရှူထုတ်တယ်နောက်တစ်ခါရှူသွင်းရအောင်ဖြည်းဖြည်းချင်းရှူထုတ်မယ်တိုင်ပင်ခေါ်နေတဲ့အချိန်မှာလည်းအသက်ရှူပါနော်5 4 3 2 1ထုတ်လိုက်တဲ့လေနဲ့တူလက်ကလေးလည်းချနောက်ချီလေးလည်းရှိဖို့ပုံမယ်ဒီ warrior 1လေ့ကျင့်စဉ်ကိုလေ့ကျင့်မယ်ဆိုရင်3ကြောကနေပြီးတော့